ကျောင်းသားကျောင်းသူများအတွက်တမိုင်းဘာသာရပ်ဒီကောင်းစရာများကိုတင်ပြသွားပါမယ်ပထမဦးစွာမြမတမိုင်းသင်္ကန်းစာများမှာဒီကောင်းစရာတွေကိုတင်ပြပါမယ်မြမတမိုင်းမှာနှစ်ပိုင်းပါဝင်တယ်ကိုလိုနီခေတ်နဲ့လွတ်လပ်ပြီးခေတ်လို့ဖြစ်တယ်ကိုလိုနီခေတ်ကိုလေ့လာမယ်ဆိုရင်ပထမဦးစွာသူ့ကျွန်ဘဝကိုကြားရောက်ခဲ့ရတာကိုမခံမရဖြစ်နိုင်ရတဲ့တိုင်းရင်းသားတို့ တောင်ပေါ်မြေပြတ်မကျန်ရရလက်နဲ့ဆွဲကင်ပြီးနေချက်အင်္ဂလိပ်ကိုတော်လှန်ခဲ့ကြပုံကိုလေ့လာဖို့လိုပါတယ်။ကိုလိုနီခေတ်ဦးလက်နဲ့ဆွဲကင်တော်လှန်မှုများကြဆုံးပြီးနောက်ငုံရှိုးသွားခဲ့တဲ့မြမာတို့ရဲ့အမျိုးသားစိတ်ဓာတ်မကြမီပြန်လဲနိုးကြလာတဲ့အပိုင်းကိုလေ့လာတဲ့အခါ YMBA ဥဆောင်တဲ့အမျိုးသားလှုပ်ရှားမှုအပိုင်းကိုခုနှစ်အပိုင်းအခြားဖြစ်လေ့လာတဲ့နေ1920ခါလအတွင်းအမျိုးသားစိတ်ဓာတ်နိုးကြလာခြင်းဆိုပြီးမေးရင်လဲ YMBA ဥဆောင်တဲ့အမျိုးသားလှုပ်ရှားမှုကိုဆိုလိုခြင်းဖြစ်ကြောင်းသိဖို့လိုတယ်။တမိုင်းဘာသာရပ်မှာခုနှစ်တက်ဂရစ်တိုင်းသိရှိဖို့မလိုအပ်ပေမဲ့အရေးပါတဲ့ခုနှစ်တက်ဂရစ်တွေကိုသိရမှာဖြစ်တယ်။ 1920ပြည်မြို့မှာကျင်းပတဲ့YMBA ညီလာခံအပြီးမှာYMBA ဟာနိုင်ငံရေးကိုဆောင်ရွက်ခြင်းမပြုတော့တာတွေ့ရတယ်။YMBA ရဲ့နေရာမှာနိုင်ငံရေးဆောင်ရွက်မှုအသင်းကြီးတည်တင်းထွက်ပေါ်လာတယ်။အဲ့ဒါက GCPA ဖြစ်တယ်။1920မှ1930ကာလအတွင်းမြန်မာနိုင်ငံအမျိုးသားလှုပ်ရှားမှုကို ဥဆောင်ခဲ့တဲ့အဖွဲ့အစည်းမှာGCPA ကိုမြမအသင်းချုပ်ကြီးဖြစ်တယ်။GCPA အသင်းကြီးဟာ1930မှာအစိတ်စိတ်အမှန်မှပြိုကွဲသွားတယ်။အဲ့ဒီကာလနေချက်ဆန့်ကျင်ရေးတိုက်ပွဲမှာမြမအမျိုးသမီးများ၏ဂုံမာရီအသင်းတည်လဲတတအားပါဝင်ခဲ့ကြတယ်။GCPA အစိတ်စိတ်အမှန်မှပြိုကွဲသွားလို့နေချက်ဆန့်ကျင်ရေးအတွက်ခိုင်မာတောင့်တင်းတဲ့အသင်းကြီးတသင်းပေါ်ပေါက်ဖို့ ပြည်သူတို့မျှော်လင့်နေချိန်မှာပေါ်ပေါက်လာတဲ့အသင်းဟာဒုဗမာအစည်းရုံးဖြစ်တယ်။ဒုဗမာအစည်းရုံးကို1920မေ3ဆယ်မှာစတင်ဖွဲ့စည်းတာဖြစ်တယ်။မြမနိုင်ငံရဲ့အင်္ဂလိပ်နယ်ချဲဆန့်ကျင်ရေးအမျိုးသားရေးလှုပ်ရှားမှုတမိုင်းမှာဒုဗမာအစည်းရုံးရဲ့အခန်းကဏ္ဍမှာလည်းအရေးပါတယ်။ဒုဗမာအစည်းရုံးရဲ့ကာလအပိုင်းခြားဟာ1920မှ1941ဖြစ်တယ်ဆိုတာလည်း သိထားတဲ့နဲ့1920ပြည့်နှစ်မှာတော့မြန်မာနိုင်ငံတွင်ဆရာဆန်ဦးဆောင်တဲ့တောင်တူလယ်သမားအရေးတော်ပုံပေါ်ပေါက်ခဲ့တယ်။နေချက်ကိုလက်နက်ဆွဲကင်တော်လှန်ခဲ့ခြင်းဖြစ်တယ်။တောင်တူလယ်သမားအရေးတော်ပုံမှာအရေးတော်ပုံမတိုင်မီလယ်သမားတို့အခြေအနေလယ်သမားအရေးတော်ပုံပေါ်ပေါက်လာရခြင်းတို့ကိုတီးခြားလေ့လာလို့ရတယ်။ဒုဗမာအစည်းရုံးကာလအတွင်းမှာပဲခွဲရေးတွေရေးပြဿနာပေါ်ပေါက်လာပြန်တယ်။ ခွဲရေးတွေ့ရေးပြဿနာဟာအင်္ဂလိပ်တို့ရဲ့သွေးခွဲရေးစီမံချက်တစ်ခုဖြစ်တယ်။မြမတမိုင်းတွင်မြမတက်ဂရစ်1300ပြည့်ခရစ်နှစ်1938ထူးခြားတဲ့နှစ်ဖြစ်တယ်။ဒီနှစ်အတွင်းပေါ်ပေါက်လာတဲ့နိုင်ငံရေးလှုပ်ရှားမှုကို1300ပြည့်အရေးတော်ပုံလို့မော်ကွန်းတင်ခဲ့တယ်။1300ပြည့်အရေးတော်ပုံကရက်ကြောင့်မြမတိုင်းရင်းသားတွေရဲ့နယ်ချက်ဆန့်ကျင်မှုနဲ့လွတ်လပ်ရေးကြိုးပမ်းမှုဟာ ပုံမှုပြင်းထန်လာခဲ့တယ်။1938ကာလဟာခရစ်တက်ဂရစ်အဖြစ်1939ရှစ်မှ1939ကာလဖြစ်တယ်ဆိုတာကိုလည်းသိထားရမှာဖြစ်တယ်။ဒီကာလမှာဥရောပမှာဒုတိယကမ္ဘာစစ်ကြီးစတင်ရန်နီးကပ်လာတဲ့အချိန်ဖြစ်တယ်။အာရှမှာလည်းဖက်စစ်ဂျပန်တို့ရဲ့ချိန်းချောက်မှုဟာပုံမှုများပြားနေတဲ့အချိန်ဖြစ်လို့မြန်မာတို့က အင်္ဂလိပ်အခက်ဗမာအချက်မှုဖြစ်လွတ်လပ်ရေးရရန်ပုံမှုဆောင်ရွက်လာရမှာဗမာထွက်ရခိုင်းဆိုတာပေါ်ပေါက်လာတဲ့ဆိုတာသိထားရမှာဖြစ်တယ်။မြမတမိုင်းမှာ1940မှ1941အထိကာလအပိုင်းခြားဟာအမျိုးသားလွတ်မြောက်မှုဒေါ်လာရေးဆင်နွှဲတဲ့အပိုင်းဖြစ်တယ်။ဒီအပိုင်းကိုအစစ်နှစ်ဆင့်ခွဲခြားပြီးလေ့လာသင့်တယ်။ပထမအဆင့်မှာ 1940မှ1941ကာလအတွင်းအင်္ဂလိပ်တို့ကိုတော်လှန်တိုက်ခိုက်ခြင်းဖြစ်တယ်။
English do a dolan takai chingule, tampman pinja lila lu yare, Ubama, yebo tonje, BIE, BDE subi, quecha lila naimare. Amuda lumiao mu, dolan yis in nuede, dudia sema, passage japan dolan yi, tanguya lis and himma, tanguya lis and lapjede. D a bima, passage japan dolan yis in nuea, pandi bide a chini mia. A chick and the boat are net sea mammya. Aum ye mum ya hu ye, a pine pine bee, lila put luvare. Lula ye ya yuji, a pine go lila yadre. Pass up a la a puet ne pit. Being can a moosan gonsi dream a bowing me net. Bowing be no pine chinny do go, lila put lure. Lula ye ya yuji, gonsi ye alma. Saku pu sara. Need the rain loo to a sea away. Gandhi confront. A lepisian sea we. Onsa et lisa chok, Benlo ni la can, nu et lisa chok subi, Gonsin quemia, bashiri. English kit, the ni apje, Coloni kit go lila yama, Coloni kit ocho ye, Sibwa ye, Lu mu ye, Yin jim hu subi, Ti cha que lila yama, pite. Ocho ye ma, Diaki madami ocho ye, Diaki ocho ye, Goes at a tana ocho ye subi shire. Diaki ocho ye ha, တထောင်963မှ1928အတွင်အုတ်ချုပ်ခဲ့တဲ့အင်္ဂလိပ်တို့ရဲ့အုတ်ချုပ်ရေးဖြစ်တဲ့ဆိုတာကိုသိထားရမယ်။ဒီအုတ်ချုပ်ရေးဟာသွေးခွဲအုတ်ချုပ်ရေးဖြစ်လို့ပြည်သူတို့ကမကျေနပ်တဲ့အတွက်အုတ်ချုပ်ရေးအသက်ဖန်တီးပေးဖို့အင်္ဂလိပ်တို့ကစီစဉ်လာပြန်တယ်။အဲဒါကြောင့် 1958အတွင်းအုတ်ချုပ်ခဲ့တယ်။68တထာနာအုတ်ချုပ်ရေးအတွင်းမှာပဲဒုတိယကမ္ဘာစစ်ကြီးဖြစ်ပွားခဲ့တယ်။စစ်အပြီးမှာအင်္ဂလိပ်တို့ရဲ့အုတ်ချုပ်ရေးပြန်ဆလာတဲ့အခါစစ်အုတ်ချုပ်ရေးမြို့ပြအုတ်ချုပ်ရေးနဲ့အမျိုးသားယာယီအစိုးရဆိုပြီးတွေ့ရမယ်။အဲ့ဒါတွေဟာဒုတိယကမ္ဘာစစ်ပြီးခေတ်အင်္ဂလိပ်တို့ရဲ့အုတ်ချုပ်ရေးဖြစ်တယ်။ကိုလိုနီခေတ်အုတ်ချုပ်ရေးစနစ
lilayama pshate. Japan ke go lilayama, Japan ke ocho yi, Japan ke siwa yi subi, lila tendalu, lumu yi, yinjimu kanagule, lila tene. Lula biki, yamananga chini go lilayama, the tanguya liza shimma, the tanguya ngase shik, kunik gala apanchaha, pasabala suya ocho de gala pshate. Tigala adwe, Pidwe, Yang Song Dong Jan to Mia Boba Labung, Pasabala Pugwe Bong Rigo, Lila Yama Pite, Pidwe Subu Dong Jan Mumia Be, Piba and Ye Pite, Dio Pugu Mindan Jujo Mugule, Duyama Pite, Pasabala Pugwe Jenyang, Ainzau Suya Boba Lachin Pite Sura, Piabame, Mima the Mindwe, Tanguya Nazi Shimma, Tanguya Chauce Galaha. Ainzang Suya Dawin Yude Gala Pite, Di Abaima, Ainzang Suya Boba Labo, Ainzang Suya Puye Lungans in Gilia, Ainzang Suya Ye Aumian Mu, Damam Ho, Sanghe Chemiago, Lila Tene. Mima the Mindwe, Tanguya Chausen Ma, Tanguya Chausen Ne, a tea gala ha, Bilang Su, Batasa Suya Dawin Yuke de Gala Pite, Di Gala Adwe, Bilang Suji Buguea me a chini ne. Yen sang kaya bong rigu, lila tene. Di chini ha, don lai yi gong si gu, bobo la si de surale, di ta yame. Mima tamayin thing yu ma, pasa bala, ezong suya, batasa suya mialete, yibonya chini rigu, te duin tare. Yibonya chini miapchete, nanga yi, ocho yi, siwa yi, lumu yi, yin jimu chini rigu le, lila tene. Lula biki, Mimata Maima, Tanguya Chelsen him ma, Tanguya Kunaseli a tea galago, Don Lay Gansi Suyaka, Dawin you Ocho Kebi, Tanguya Kunaseli ma, Tanguya Shiseshi a tea galaha, Bidang Su Sushelit Tamara, Yamanangando Pite. Don Lay Gansi Kinney, Bidang Su Sushelit Tamara, Yamanangando Galaye, Yibunya Chini Mia Pite, Nanga Yi, Ocho Yi, Siwa Yi. Lumu ye, yin jemu miagule, lila, tishipu lu ate.
ဒါပြင်နိုင်ငံတော်ညီဝတ်ပြည်ပြမှုတိစောက်ရေးဖွဲ့အစိုးရနဲ့နိုင်ငံတော်အေးချမ်းတာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီအစိုးရများလက်ထက်အုပ်ချုပ်ရေးစီးပွားရေးလူမှုရေးယဉ်ကျေးမှုအခြေအနေတွေကိုလေ့လာရမှာဖြစ်တယ်ဆက်လက်ပြီးကမ္ဘာတမိုင်းနဲ့ပတ်သက်ပြီးတိကောင်းစရာတွေကိုတင်ပြသွားပါမယ်ပထမအဦးစွာပထမကမ္ဘာစစ်ကြောင်းကိုလေ့လာမယ်ဆိုရင် စစ်ဖြစ်ပွားရတဲ့အကြောင်းရင်းတွေကိုသိရှိဖို့လိုပါတယ်စစ်ဖြစ်ပွားရတဲ့အကြောင်းရင်းမှာလည်းအခြေခံအကြောင်းရင်းနဲ့လက်တလောအကြောင်းရင်းဟူ၍နှစ်ပိုင်းရှိတယ်အခြေခံအကြောင်းရင်းတွေဟာ၄ချက်ရှိတယ်အဲ့ဒါတွေကကိုလိုနီအပြိုင်ဆိုင်ရှာပွေခြင်းအမျိုးသားစိတ်ဓာတ်ပြင်းထန်လာခြင်းမဟာမိတ်စစ်အုပ်စုအပြိုင်ဆိုင်ဖွဲ့စည်းခြင်းလက်နက်အပြိုင်တပ်ဆင်ခြင်းတို့ဖြစ်တယ် စစ်ဖြစ်ပွားရတဲ့အခြေခံအကြောင်းရင်းအပြင်လက်တလောအကြောင်းရင်းကိုလည်းလေ့လာရမှာဖြစ်တယ်ဒီအခြေအနေမှတစ်ဆင့်ပထမကမ္ဘာစစ်ကြီးဖြစ်ပွားလာရတယ်ပထမကမ္ဘာစစ်ရဲ့အကျိုးသက်ရောက်မှုများအနေနဲ့ပါရီငင်းချမ်းရေးညီလာခံဘာဆိုင်စာချုပ်တွေကိုလေ့လာဖို့လိုပါတယ်ဘာဆိုင်စာချုပ်မှာပါတဲ့နယ်မြေပိုင်းခြားသတ်မှတ်ရေးဂျာမနီလက်နက်လျှော့ပေါ်ရေးစစ်ရော်ကြီးနဲ့အထွေထွေစီမံချက်များဟာ မဟာမိတ်တို့အလို့ကျတဖက်သက်ချုပ်ဆိုထားတဲ့စာချုပ်ဖြစ်တယ်။ဒါကြောင့်ဂျာမနီအင်အားပြန်ကောင်းလာတဲ့အခါဘာဆိုင်စာချုပ်ပါအချက်များကိုချိုးဖောက်လာရကဥရောပနိုင်ငံရေးမှာပြဿနာများပေါ်ပေါက်လာပြီးဒုတိယကမ္ဘာစစ်ဖြစ်ရသည့်အခြေအနေတို့ရောက်ရှိခဲ့ရကြောင်းကိုလေ့လာသိရှိဖို့လိုအပ်တယ်။နိုင်ငံပေါင်းချုပ်အသင်းကြီးကိုလေ့လာမယ်ဆိုရင် ရွေကျဖွဲ့စည်းပုံနဲ့နိုင်ငံပေါင်းချုပ်အသင်းကြီးရဲ့လူမှုရေးလုပ်ငန်းများနဲ့ငင်းချမ်းရေးထင်းသိမ်းရေးလုပ်ငန်းများကိုလေ့လာရမှာဖြစ်တယ်။ကမ္ဘာတမိုင်းမှာပထမကမ္ဘာစစ်အပြီးထူးခြားတဲ့ဖြစ်စဉ်ကတော့ဆိုရှယ်လစ်ရုရှားနိုင်ငံပေါ်ပေါက်လာခြင်းဖြစ်တယ်။ဆိုရှယ်လစ်ရုရှားနိုင်ငံနဲ့ပတ်သက်ပြီးလေ့လာရမှာ20ရာစုဦးရုရှားနိုင်ငံအခြေအနေ1905ဖေဖော်ဝါရီတော်လှန်ရေး 1965မှာဖြစ်တယ်။ဒါအပြင်ဖေဗရူလာတော်လှန်ရေးဟာဘူဇာတော်လှန်ရေးဖြစ်တဲ့ဆိုတာအောက်တိုဘာတော်လှန်ရေးဟာဆိုရှယ်လစ်တော်လှန်ရေးဖြစ်တဲ့ဆိုတာကိုလည်းသိထားသင့်တယ်။ပထမကမ္ဘာစစ်အပြီးမှာအမျိုးသားလှုပ်ရှားမှုများပုံမှန်အားကောင်းလာတယ်။အမျိုးသားလှုပ်ရှားမှုအပိုင်းကိုလေ့လာမယ်ဆိုရင်အိန္ဒိယအရှေ့တောင်အာရှဒေသကြီးတွေ ဒေသအလိုက်လေ့လာတဲ့နေအိန္ဒိယမှာလေစစ်ပါရီရေးတော်ပုံအိန္ဒိယအမျိုးသားကွန်ဂရက်တိလက်ဤစဝရတ်ခေါ်ကိုပိုင်အုပ်ချုပ်ရေးလှုပ်ရှားမှုနဲ့ဂန္ဒီရဲ့အမျိုးသားလှုပ်ရှားမှုကိုအပိုင်းလိုက်လေ့လာရမှာဖြစ်တယ်ဂန္ဒီရဲ့အမျိုးသားလှုပ်ရှားမှုအပိုင်းမှာလေဂန္ဒီနဲ့ကွန်ဂရက်ပါတီလှုပ်ရှားမှုနဲ့1928နောက်ပိုင်းဂန္ဒီဤဥဆောင်မှုဟူ၍ပိုင်းခြားပြီးလေ့လာနိုင်တယ် အရှေ့တောင်အာရှအမျိုးသားလှုပ်ရှားမှုမှာလေနိုင်ငံအလိုက်တီးခြားခွဲပြီးလေလာကြက်မှတ်ရမယ်အရှေ့တောင်အာရှနိုင်ငံတွေရဲ့အမျိုးသားလှုပ်ရှားမှုမှာထိုင်းမလေးရှားအင်ဒိုနီးရှားအင်ဒိုချိုင်းနာဖိလစ်ပိုင်တို့ပါရှိတယ်တရုတ်အမျိုးသားလှုပ်ရှားမှုတွေမှာလေရှေးဦးအမျိုးသားလှုပ်ရှားမှုထောင်1971ဘူဇာတော်လှန်ရေးမေလေးအရေးတော်ပုံဆိုပြီးပါရှိပါတယ်ပထမကမ္ဘာစစ်အပြီးဥရောပနိုင်ငံတွေမှာ ကြီးမားတဲ့နိုင်ငံရေးစီးပွားရေးပြဿနာတွေနဲ့ရင်ဆိုင်ခဲ့ရတယ်။ဒီမိုကရေစီအုပ်ချုပ်ရေးစနစ်ကိုချမှတ်ပြီးပြဿနာများကိုဖြေရှင်းပေမယ့်မအောင်မြင်ခဲ့တဲ့အခြေအနေကိုတွေ့ရတယ်။ဒါကြောင့်နိုင်ငံအချို့မှာအမျိုးသားဝါဒနဲ့စစ်ဝါဒကိုအခြေခံတဲ့အရေးရှင်စနစ်ရဲ့အကြမ်းတမ်းဆုံးနဲ့အစိုးရဆုံးဖြစ်တဲ့ဖက်စစ်အာဏာရှင်စနစ်ပေါ်ပေါက်လာခဲ့တယ်။ ဖက်စစ်စနစ်ဟာအီတလီမှာရှေးဥစွာပေါ်ပေါက်လာပြီးဂျာမနီ၊ဂျပန်နိုင်ငံတွေမှာဆက်လက်ပေါ်ပေါက်ခဲ့တယ်။ဒုတိယကမ္ဘာစစ်ကြီးဖြစ်ပွားရတဲ့အကြောင်းရင်းတွေကိုလေ့လာရင်အခြေခံအကြောင်းရင်းများနဲ့လက်တလောအကြောင်းဟူ၍နှစ်ပိုင်းလေ့လာဖို့လိုတယ်။စစ်ဖြစ်ရသည့်အခြေခံအကြောင်းရင်းများကိုတီးခြားခေါင်းစဉ်ခွဲများဖြင့်ဖော်ပြထားတယ်။အဲ့ဒီအခြေခံအကြောင်းရင်းများမှာ အရေးရှိနိုင်ငံအချင်းချင်းပဋိပက္ခဖြစ်ခြင်းနိုင်ငံပေါင်းချုပ်အသင်းကြီးအားနည်းလာခြင်းမဟာမိတ်စစ်အုပ်စုများအပြိုင်ဆိုင်ဖွဲ့စည်းလာခြင်းလက်နက်အပြိုင်တပ်ဆင်ခြင်းဖက်စစ်နယ်ချဲ့ကျူးကျော်မှုကြောင့်
Kaba, Ninjan yi pepya laji, do pity. Pesin neche jujo mu myama, Manchuria yi, Ethiopia yi, Spain bi duin sit, Austria ku ting bai chin ne, Czechoslovakia ku ting bai chin, Sadi do pity. Dari go to kuchin, lila yama pity. Soba jujo mu duya, sipipo uti lajin pity. Eri echini ma, Polango, German do jujo laya, mat the sin. ดุริยกบาสิจิဖြစ်ပွားရတယ်ဒုတိယကဘာစစ်ရဲ့အကျိုးတရားမှုတွေကတော့အမေရိကန်ပြည်ထောင်စုထိပ်သီးအင်အားကြီးနိုင်ငံဖြစ်လာခြင်းဆိုဗီယက်နိုင်ငံထိပ်သီးအင်အားကြီးနိုင်ငံဖြစ်လာခြင်းနဲ့ကိုလိုနီလောက်ခံနိုင်ငံများလွတ်လပ်ရေးရရှိလာခြင်းတို့ဖြစ်တယ်ဒုတိယကဘာစစ်ပြီးကာလကမ္ဘာကူလတမကအဖွဲ့ချုပ်ကြီးကိုဖွဲ့စည်းနိုင်ခဲ့ခြင်းဟာလေကမ္ဘာတမိုင်းမှာထူးခြားတဲ့ဖြစ်ရပ်တစ
luade. Duria gavasi bi galadwe, uyo badai, socialist senet jebian lade. Jaman le aukan, she uyo banang am yadwe, nasi sanjin yi, pidu lumiao yi supuemia senwe yama, soviet nangan ma akuni mia, bigere. Duria gavasi bi galadwe, she uyo banangan duha, soviet kuni net. Socialist soya miago, two town kejare. Duriagabase a bidu, Lumiao do, she uyo banangamia a susiga, Soviet usang do. Socialist usu a pit, bobo la chinha, two chari, the mine piet coupe de. Duriagabase b galama, bobo la kede, se e hale, two chari, the mine piscent coupe de. Se e jang li lare a car, se e yet the bone, bobo la bondugo. Lila, tene. Duria kabasi ji b so neka, American nanga ha, sit down ma kinlopi, take di in aji nanga pi, yat di la nang kere. Sit down jao in aja sin kere, uyoba in aji nanga mia pichare, England, Binte, Germany, Italy nanga dugu, si ye, si wai akuni mia pi, kongsao niyaku, ya yu kere. Tajao, American Usaune Osugu, now Osu, Domaho, a Yenshin Osu, Domaho, Leia Osulu, Kore. Soviet Nangaha, Sitan Kangayare, Poland, Czechoslovakia, Romania, Bulgaria, Hungary, Sare, She Uyoba Nangamiago, Usaun Labi. Soviet Usaune Osugu, a She Osu, Domaho, Communist Osu. Domaho, lawe osulu, kore. Di osu nasuha, nangaye, siboye can you jet, duni mu machida gedu, a mienchen duni mule, machida go, duyare. Duriagaba sibi galama, American nangaha, now uyoba nangamiago, siboye net, see ye guni mia baby, gonsal niago, ya you kere. And now we all ban Nangamia Nine, see why you bubong sound your ye a poem yagule, poesy sound your kere. American, we all ban Nangandriha, see ye yale, bubong sound your yan, juban la jare. Tinshare taragadu garo. De meo Atlantic saju a poet. Ne answer. Though, she don't asha saju a poet. Lee, but who saju a poem ya, poesy jim pite. Soviet Nangangale, a she uyoba Nangam Yama, Soviet Nangan Gedudo, Communistinate a chicando, Sibwa yi simangimia chamayu, Sibwa yi bubong song ye yi puegu, puezi kere. See ya bubong song ye yan duet, Wazo sisaju puegu, puezi kere. Dilune, Soviet usaune, a she osune, American usaune, now osu duha, se osumia, a bian sign puezi be now. Mahabuha lenemia, a bian sign dusin la jare. Se e gala ma, nanganaga ye kimiale, bobo lare. Tinshare, nanganaga ye kindrigaro. De German piatana balin peso mu. Ne guria se. Do su e ye kin. Li, juba domia ye kin dupsite. Nanganaga ye kindri below bobo labi. Gavan yinjan ye go. Me get do change out care bungo. Lila tene. Gabata mindwe, socially Russian nanga a pianle pitching, socially osu bugwejin ne, si e gala bizongjin gonsin dwigale, nanganaga yi ama,
Tuchari, Gongsi, Mia Pitti, Dwe, Lila, Dine. Gabat the mind, then you do, Asha Nang and Coop Pitti, Dil be do the Maraning at Jangule, Lila Yama Pitti. Aladu, Asha Nang and Nang and Pitti, Japan Nang and Gule, Lila, Dine. Tanguya Lizen Amma, the Tanguya Nas and Nit Tea, a thing by Kangala and Eatane, Kipyang Japan Nang and Eatadrigu, Tishi Yama Pitti. Kabat the mango lila yama, she down asha di da gule, lila dine. She down asha di da ma, nangant nangan jinye, nangant mia bobo la jinne, nangan o di sao yi juba mumiago, lila tishi yama pite. She down asha the mango lila yama, asian, she down asha nangamia at dinha, ye bari at dre, lila dine. Celebi, your manning and eat, feminine low shamu. Your manning and it, pinstead a poet. Your manning and it, Maha may count the dark queer. Pump you to day, ye do gule. Lila, did she put loo at day. Take a do when some me wear. The mind by that ya yet me gong ha. A bind gut, a bind cut, a bind gut, a bind gut ye who ye. A bind lee bind bow in my pity. Me gong a bind lee bind long go. She so ya my pity. Me gong a bind. Gaji ma, number dick gaji, dick gagui, dick gang a subi, bashi ma pite. Number dick gaji mi gunga, out ba gula mian nai, piso yami a pi miago, a pisa o doing yiba, who yip pite. Mima the mind ma, nabo, gabat the mind ma, nabo, susubang, say book bashi ma pite. The bow ye yam ma ha, the ma pipi, susubang yam ma ma, say ma pite. Me gong a bind gaji, dick car we me gong ma. Out pop ya gem yago, ma do mo man, piso ba, piso gem yago, a pisa o doing ye ba, who ye pippi, ma do mo mango, ye pi and pity. Number dick car we me gong ma, me mat the mind ma, do bone, kabat the mind ma, na bo, susu bao, na bo bashi ma pity, the bo ye yam ma ma. Map pippi, Susu bong yam mamma, ngam map pitti. Me go a bang gaji eat, number dick kangi, me go ma. Out pop ya ba, me go to kusi a dwe, be thado a pi, ga ka ga do a nem ma, a pi man to kugu, a pisa udwin ye ba, who you pitti. Mande a pi go, a pisa umma, ye amma pitti. Number dick kangi, me go ma, me mat the mind. Napone, Gabat the mind thumbo, Susu bong, nabo bashi ma pity. The bow ye yam mamma, the map pippi, Susu bong yam mamma, nam map pity. Me gon a bind car we ma, me gon do me gon pippi, me ma the mind masu do libone, Gabat the mind masu do libo do, bashi ma pity. Yendo a nem ma, janet thea, masu do libo go, pia ma pity. Masu do the bow yam mamma, ngam map pippi, Susu bong yam mamma, nesse map pity. Me go a bind gang emma, me mat the mind me go mia pippi, Susu bong, nabo bashi map pity. Yen nabo and emma, jainet thea, nabogo, piso yam map pity. The bow ye yam mamma, sangam map pippi, nabo a duet, Susu bong yam mamma, don't say map pity. Me go a bind gaji ma. Gabat the mind me go mia pippi, Susu bong, nabo bashi ma pity. Yen nabo and nemma, Janet thea, nabogo, piso yama pity. The bow ye yam mamma, sangama pippi, nabo a duet, Susu bong yam mamma, don't say ma pity. Jang to jang dam yago, marginagaro. The mind bada yago, lila yadri. The mind say sasamugo, the detayan. Gong singu, yue yue, malila yan. Pia tansa ugu, a libi lila yan. Mi gongu, didi cha cha payan. Mi di guda, pisu yan pichang, dimbia yan, bucha cheku, yana like bari.